KNU ညောင်လေးပင်ခရိုင်ကရင်မျိုးသားအစည်းအရုံး၏ကော်တူးလေအုပ်ချုပ်နယ်မြေခလဲလွေထူခရိုင်တွင်ကရင်မျိုးသားရဲအခြေခံဥပဒေများနှင့်ရဲဌာနစီမံခန့်ခွဲခြင်းဆိုင်ရာတလရာတင်နန်းတစ်ခုကိုကျင်းပပြုလုပ်ခဲ့သည်ဟု KNU ဗဟိုကထုတ်ပြန်သည်။အဆိုပါတင်နန်း၏ရည်ရွယ်ချက်များမှာကော်တူးလေအုပ်ချုပ်နယ်မြေအတွင်းတရားစိုးမိုးရေးပုံမအားကောင်းလာစေရန်ရဲဘော်ရဲမေများအနေဖြင့်မိမိတို့၏တာဝန်ဝတရားများကိုသိရှိနားလည်စေရန်ပြည်သူလူထုနှင့်လက်တွဲပြီးတာဝန်ဝတရားများကိုတာဝန်ယူလုပ်ဆောင်နိုင်သောအနာဂတ်ရဲများဖြစ်လာစေရန်ဖြစ်သည်ဟုထုတ်ပြန်ချက်မှာဖော်ပြပါသည်အဆိုပါရဲပညာဆိုင်ရာတင်နန်းကိုခလဲလွေထူခရိုင်ကရင်အမျိုးသားရဲတပ်ဖွဲ့မှဦးဆောင်ပြီးဩဂုတ်လ13ရက်နေ့မှစက်တင်ဘာလ13ရက်နေ့အထိကျင်းပခဲ့တာဖြစ်သည်တင်နန်းတွင်ကရင်တော်လှန်ရေးသမိုင်းကရင်မျိုးသားအစည်းအရုံး KNU ဖွဲ့စည်းပုံချိန်ဥပဒေနှင့်ဤဥပဒေကရင်တော်လှန်ရေးအခြေခံလမ်းစဉ်နှင့်လုပ်ငန်းစဉ် KNU ရာဇဝတ်မှုတရားမမှုဥပဒေနှင့်လုံထုံးလုံနီများကရင်မျိုးသားရဲတပ်ဖွဲ့ဝင်များ၏တာဝန်ဝတရားများကရင်မျိုးသားရဲတပ်ဖွဲ့၏ပြစ်မှုဆိုင်ရာစုံစမ်းစစ်ဆေးရေးလုံထုံးလုံနီများရုံးပိုင်းဆိုင်ရာစီမံခန့်ခွဲမှုများပြည်သူလူထုတည်တင်းတည်ထိုက်သော KNU ဌာနအသီးသီး၏မူဝါဒများနှင့်ကရင်မျိုးသမီးအစည်းအရုံးနှင့်ကရင်လူငယ်အစည်းအရုံးတို့၏အခြေခံဥပဒေစသည့်ခေါင်းစဉ်၉ခုကိုတင်ကြားပို့ချခဲ့သည်ဟုဆိုသည်။ KNU ခရိုင်ခေါင်းဆောင်များမြို့နယ်ခေါင်းဆောင်များခရိုင်တရားသူကြီးတက်မဟာယုံထိုင်မှုနှင့်ရုံးလုံသားများအပါအဝင်လူ80ကျော်တက်ရောက်ခဲ့သည်။မွန်ပြည်နယ်ကြိုက်ထုံမြို့နယ်ခရွေးကျေးရွာတဲ့တိုက်ပွဲမရှိဘဲအကြမ်းဖက်မြန်မာစစ်ကောင်စီတပ်လက်နက်ကြီးပစ်ခတ်မှုကြောင့်တပ်ကြီးပိုင်းအမျိုးသမီးတအူအပါအဝင်အရက်သားပြည်သူ2ဦးထိမှန်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေထံကနေသိရပါဗါတယ်။တော်လန်ရေးအင်အားစုအဖွဲ့တွေကတော့အဲ့ဒီနေ့ကလက်ပံကျေးရွာမှာတက်ဆွဲထားတဲ့အကြမ်းဖက်မြန်မာစစ်ကောင်စီတပ်တိုက်ခိုက်ခံမှုအပေါ်လက်တုံ့ပြန်တဲ့အနေနဲ့အရက်သားပြည်သူတွေနေထိုင်ရာကျေးရွာတွေထဲလက်နက်ကြီးပစ်ခတ်တာဖြစ်တယ်လို့ပြောဆိုကြပါတယ်။မွန်ပြည်နယ်မှာပြီးခဲ့တဲ့ဩဂုတ်လအတွင်းအကြမ်းဖက်မြန်မာစစ်ကောင်စီတပ်ရဲ့လက်နက်ကြီးနဲ့မြေမြုပ်မိုင်းကြောင့်အရက်သား12ဦးသေဆုံးပြီး22ဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ပြီးခဲ့တဲ့စက်တင်ဘာ13ရက်နေ့နေ့လယ်12နာရီအချိန်ခန့်မှာတိမ်စည်ရဲ့အခြေဆိုင်အမြောက်တပ်နဲ့ပဲခူးတိုင်းဝေါ်မြို့နယ်လက်ပံကျေးရွာမှာတက်ဆွဲထားတဲ့အကြမ်းဖက်မြန်မာစစ်ကောင်စီတပ်လက်နက်ကြီး13လုံးထပ်မင်းရန်တမ်းပစ်ခတ်ခဲ့တာအကြမ်းဖက်မြန်မာစစ်ကောင်စီတပ်ပစ်ခတ်လိုက်တဲ့လက်နက်ကြီးတလုံးဟာခရွေးကျေးရွာအတွင်းကြားရောက်ပောက်ကွဲခဲ့တဲ့အတွက်နေအိမ်မှာအဝတ်လန်းနေတဲ့အသက်66နှစ်အရွယ်ဒေါ်ဝင်းအေးနဲ့လမ်းသွားနေတဲ့အသက်18အရွယ်မောင်ဟင်းထက်အောင်တို့ထိမှန်တရားရရှိခဲ့ပါတယ်။လက်နက်ကြီးထိမှန်မှုကြောင့်တိမ်စည်ရဲ့ဆေးရုံမှာတယောက်ကူးတနေတယ်လို့ဒေသခံတွေကပြောပါတယ်။တနင်္လာရီတိုင်းမှာတကြော့ပြန်တိုက်ပွဲပြင်းထန်လာမှုနဲ့အတူမြမစစ်ကောင်စီတပ်နဲ့တိုင်းရင်းသားလက်နက်ကိုင်တော်လှန်ရေးအင်အားစုတွေရဲ့တပ်ဖြတ်မှုကြောင့်တလအတွင်းအရက်သား20နီးပါးတေဆုံးခဲ့တယ်လို့သိရပါဗျ။ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေရဲ့ဒလန်ရှင်းလင်းရေးကြောင့်ကျွန်းစုမြို့နယ်မင်းကောင်းစေးရွာကအုပ်ချုပ်ရေးမှုအဖွဲ့ဝင်ပြူစောတိဦးနောင်မင်းနဲ့ဦးကျယ်စင်အောင်တို့2ဦးတေဆုံးခဲ့တယ်လို့လောင်းလုံးမြို့နယ်ကြောက်နီမော်ရွာကမြမပြူစောတိရဲ့ဇနီးဖြစ်သူဒေါ်အင်ရွှေတို့တေဆုံးခဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့ဖြစ်တဲ့ကရင်မျိုးသားလူမျိုးရေးတပ်မတော်ရဲ့ဖန်စီတက်ဖြတ်မှုကြောင့်ဗုတ်ပြေးမျိုးနယ်ကကုံကားမောင်းသူတွေဖြစ်တဲ့ကိုအောင်ကိုကိုနဲ့ကိုသားကန်းတို့2ဦးစေးကူတာဖို့သွားတဲ့ကိုအာနိုးကိုတေဆုံးခဲ့တယ်လို့အစီရင်ခံစာကဆိုပါတယ်။ကော်တူးလေတဲရဲ့ပြစ်ခတ်မှုကြောင့်အရာခံဘူအငိမ့်စားစစ်မှုထမ်းဟောင်းဖြစ်တဲ့အသက်60နှစ်ကျော်အရွယ်ဦးတင်သိန်းနဲ့အသက်50နှစ်ကျော်အရွယ်ဒေါ်ခင်သိန်းတို့2ဦးတေဆုံးခဲ့ပါတယ်။တစ်ဖက်မှာလည်းစစ်ကောင်စီကအကြောင်းမျိုးမျိုးပြဖမ်းဆီးမှုကြောင့်ဖမ်းဆီးခံရသူနှစ်ရ30ထက်မနည်းရှိခဲ့ပြီးအဲ့ဒီထဲက86ဦးပြန်လွတ်ခဲ့က2ဦးတေဆုံးခဲ့တယ်လို့အစီရင်ခံစာမှာဖော်ပြထားပါတယ်မြန်မာစစ်ကောင်စီတပ်နဲ့လက်ဝေခံပြည်သူစစ်အဖွဲ့တွေရဲ့ဖမ်းဆီးတပ်ဖြတ်မှုကြောင့်အပြစ်မဲ့အရက်သားပြည်သူ12ဦးထက်မနည်းတေဆုံးခဲ့တယ်လို့သိရပါတယ်။ပြီးခဲ့တဲ့ဩဂုတ်လအတွင်းတနင်္လာရီတိုင်းမှာမြန်မာစစ်ကောင်စီကနေမြေစိုးမိုးမှုပြန်လည်ရရှိရေးအတွက်နီလန်းမျိုးစုံနဲ့စ조사လာတာကြောင့်နှစ်ဖက်တိုက်ပွဲတွေပြန်လည်ပြင်းထန်လာပြီးအပြစ်မဲ့အရက်သားပြည်သူတွေဖမ်းဆီးတပ်ဖြတ်ခံရတာလဲပုံမှန်များပြလာခဲ့တာမြန်မာစစ်ကောင်စီရဲ့တပ်ဖြတ်မှုကြောင့်ဩဂုတ်လအတွင်းအပြစ်မဲ့အရက်သားပြည်သူ9ဦးသေဆုံးခဲ့ပြီးအဲ့ဒီထဲမှာ3ဦးဟာလက်နက်ငယ်နဲ့ပြစ်ခတ်ခံရတာကြောင့်သေဆုံးခဲ့တယ်လို့ဖော်ပြထားပါတယ်။ဒါအပြင်လူနေရပ်ကွက်တွေကိုမြန်မာစစ်ကောင်စီမှလက်နက်ကြီးပြစ်ခတ်ခဲ့တာကြောင့်အသက်6နှစ်အရွယ်မူလာရန်ကျောင်းသား2ဦးနဲ့
แต่เชื่อเสียงเนี่ยอยู่แต่จีอยู่น่ะอู่เลยแล้วเนี่ยจีสาที่มันได้ส่งเกลือดูที่ตาเรนสุวาเรตพม่าเลยแต่หลังเชื่อเรื่องมูกังเซเน่พันสิตาพิมูเรียนเลยพี่บอกเกลือดูแต่ยินดาเรนเนี่ยกายพ่อเรียพันสิตาพิมูนั่นเนี่ยกายพ่อเช่นเจนตาพิมูไม่บอกเว้ยแต่ขยันมูเรียจังได้ส่งเกลือดูเสรีอู่ที่สิเกวาเร เกี่ยงอยู่แต่มหาลีเนียมีด้วยสังเกตได้เป็นมาพอสังวันในมือจับอาจารย์พันยมาสิกองสีเป็นมาอินุทันดูนายอบุวังดีอาจารย์พันยมาสิกองสีแต่ตาเยี่ยด้วยดีดีตาตาดูลาดีหูเกี่ยงอยู่กับเบียวดีตอนนี้นายจันดีตาจีไปเขียนปุโรมิวเนชิสัยอาจารย์พันยมาสิกองสีอีแต่เพื่อเว้นหน้าอูเกี่ยงอยู่ตาสีองเกี่ยงอยู่ไปท้าเวเขียนแต่มหาลีเนียมีสิแต่ลายอบุวังเขียดีหูตียาดี ยาอีเตยมูปูมูจอนายเวมอัตตะตงเซนเนเอเยเยมินเนอัตตะเนเซชินเนเอเยเยมินจอรูนาอูมาเสจังเนจังปองเอ้อเช่าเซคันสีโดสุวาเตยมาทวีลาบีนาเตยมิวดากาเกย์เตเตยคนาตะเควงาแทนลายอบูบังเกพิตีไปทวีเขียนด้วยมูปรูโซเอนากะอาจารย์พันยมาสิกองสีเนเลดเวบีอโลมโลเชนโอโลเชนโอรุสีโกอเลนเวลาราบาลายอบูบังเนตตาเนยอกูเลเชนโอรุกะ สิ่งต่างๆอุบลีใจปั้นบุกุนีตัวมาบ้าตุรุอันนี้เนี่ยโดนยิ้มมาบ้าวิ่งไปอาจารย์พันยมาสิกองสีกูเปลี่ยนใจเช่นนับพิพิจตัวเจเนียชี้ยิ้มไปพิพิจจันโอรุปั้นบุปีตัวมาบ้าหูข้าลายะเนียชี้เสงาเตยินดีเลมูรามิวเน่ตอนนี้นายมีเนบีชีเจ้าลงจีเจียวเรนปีเกดีสงฆ์สามัยที่แต่ส่วนนี้ทายามา กิเยมยูดาลุมยาวีแต่ไม่รู้กิเยมยูดามีอาการเวียดเนตโดนยีปูบังจะเผยมีอีแต่ใครมูจังปูรอมยูดูสุขวาตัวโตแต่ยังจะคู่เล็บเช็ดดีและชีรุ่งกิเยมยูดามีอาการเวียดแต่ยังคนนี้เสียโลชามูเนมีเช็ดดีปูรอมยูเนตุ่นเจียวอาชูรุ่งอาจารย์พันยมาสิกองสีเป็นมา ทศเสนได้ขยันมุ่งยาจังนับพัดได้ไปนิสุขีบวานิดลูได้ไปอื่นอาจารย์พันยมาสิกองสีเบกะที่ใครตีสมมุ่งยาเลยชี้เกจังเกี่ยงอยู่แต่มหาลีดรียี่มีมยาอียาตียาดี